မင်းသားဟယ်ရီနဲ့ဆက်ဆက်ထားသူမေဂန်မာဂယ်တို့ဟာလန်ဒန်တောင်ပိုင်းဘရစ်စတန်ကလူငယ်ရေဒီယိုထုတ်လွှင့်ရုံကိုအင်ကာနေကသွားရောက်လဲပတ်ခဲ့ကြပါတယ်။ဒီတိုင်ကအာဖရိကန်နဲ့ကရေဘီယံလူ့အဖွဲ့အစည်းတွေရဲ့နေရာဖြစ်တဲ့လန်ဒန်တောင်ပိုင်းကသင်္ဘောကွန်တိန်နာထဲမှာဆောက်လုပ်ထားတဲ့အတန်လွှင့်ရုံကိုသူတို့စုံတွဲရောက်လာခဲ့တဲ့အခါမှာပရိသတ်တွေကဩဘာပေးခဲ့ကြပါတယ်။လူငယ်တွေကိုမီဒီယာတင်တန်းနဲ့အတွေ့အကြုံပေးနေတဲ့ Represent FM ကအခုလိုလာရောက်လဲပတ်မှုကစိတ်လှုပ်ရှားမှုအများကြီးဖြစ်စေတယ်လို့ဆိုပါတယ်။မင်းသားဟယ်ရီနဲ့သူ့ကိုဝီလျံတို့ကသူတို့ရဲ့ကုသိုလ်ဖြစ်ဖောင်ဒေးရှင်းကနေတဆင့်လူငယ်အစီအစဉ်တွေကိုအားပေးအားမြောက်ထောက်ပံ့ကြပါတယ်။နိုဝင်ဘာမှာဆစ်ဆက်ကြောင်းလမ်းမှုတရားဝင်ကြေညာပြီးတဲ့နောက်အင်ကာနေကလဲပတ်မှုကတော့ဒုတိယမြောက်တရားဝင်လဲပတ်မှုဖြစ်ပါတယ်။အမေရိကန်မင်းသမီးနဲ့ဗီမားရဲ့မိတို့ဟာလာမယ့်မေလ19ရက်နေ့ဝင်းစာရဲတိုင်မှာလက်ထပ်သွားမှာပါ။ Consistent နန်းတော် Twitter စာမျက်နှာမှာအင်ကာနေကတင်ထားတာကမင်းသားဟယ်ရီနဲ့ Miss Meghan Markle တို့ဟာဗီဒီယိုထုတ်လွှင့်မှုမှာဆန်းတက်တဲ့တင်တန်းတွေထုတ်လွှင့်မှုတွေနဲ့လူငယ်တွေကိုဘလို့မြေတောင်မြောက်ပြီးလှုပ်ပေးလဲဆိုတာကြည့်ပြီး Represent Radio ရုံကိုဒီကနေ့ညသွားရောက်လဲပတ်မယ်လို့ဖော်ပြထားပါတယ်။